ရွာဦးကညောင်မင်းကြီးဟာအလွန်ကိုထူးဆန်းပါတယ်လူကြီးတွေပြောစကားရအဲ့ဒီပင်ကြီးဟာနေပေါင်းရာကျော်ဖြစ်ပြီးသူ့မှာကိုယ်ပိုင်အသိဉာဏ်ရှိတယ်လို့မျိုးတရေ၆တက်တယ်လို့ဆိုကြတယ်တနေ့မှာဥပဟာလေတော်တဲ့ကပြန်နောက်ကျသွားခဲ့လာပညာဖြစ်ပေမဲ့အတိမ်တွေဖုံးနေတော့ပတ်ဝန်းကျင်ကမှောင်မဲနေဥပညောင်မင်းကြီးနားရောက်တဲ့အခါဒါဆိုတဲ့ထူးဆန်းတဲ့အတန်ကြီးကိုကြားလိုက်ရတယ်လူချေတန်နဲ့မတူပဲတစ်သားနှစ်ခုရိုက်မိတဲ့အတန်မျိုးဥပလှည့်ကြည့်လိုက်ပေမဲ့ဘာမှမရှိဒါပေမဲ့မြေကြီးပေါ်မှာတော့တစ်ကိုင်း6တွေနဲ့လှုပ်ထားတဲ့တရောရက်စာရှိတဲ့ခြေဟာကြီးတွေကသူ့နောက်ကနေထင်ချန်ခဲ့တာကိုတွေ့လိုက်ရတယ်ဥပကြောက်နဲ့အိမ်ဘက်ကိုအမြန်ပြေးတော့ဒါပေမဲ့အဲ့ဒီတောက်ဆိုတဲ့အတန်ကြီးကပုံမြန်လာပြီးသူ့နားကိုကပ်လာတယ်ဥပအိမ်ထဲရောက်ပြီးတကားကိုကမန်းကနန်းပိတ်လိုက်ပေမဲ့အပြင်ဘက်ကပြင်းပေါက်မှာတော့တစ်ခေါက်တွေနဲ့လှုပ်ထားတဲ့မျက်နှာကြီးတကူကသူ့ကိုစိုက်ကြည့်နေတော့တယ်သူ့ရဲ့လက်တွေကတစ်ကိုင်း6တွေလိုရှည်လျားပြီးလက်သေးတွေကအလွန်ကိုထက်မြက်ပုံရတယ်မင်းငါရဲ့အကိုင်းခက်တွေကိုမနေ့ကခုတ်ခဲ့တယ်မလားဆိုတဲ့အတန်ကြီးကလေထဲမှာတိုးလေးထွက်ပေါ်လာတယ်ဥပသတိရသွားတယ်မနေ့ကသူ့လောင်စာအတွက်ညောင်မင်းကြီးရဲ့အကိုင်းကိုခုတ်ခဲ့တာတရေကြီးဟာအိမ်ထဲကိုအတင်းတိုးဝင်ဖို့ကြိုးစားတော့အင်ခေါင်မှုဘောကတစ်ပင်ကိုင်းတွေဝင်လာသလိုမျိုးသူ့ရဲ့လက်ချောင်းတွေကဥပစီကိုတပြေးပြေးနီးကလာဥပအကြောက်လွန်ပြီးတတိလစ်သွားခဲ့နောက်နေ့မနေ့ရွာသားတွေကဥပကိုပျောက်လိုက်ရှာတဲ့အခါဥပကသူ့ရဲ့အိမ်ထဲမှာမဟုတ်တော့ပဲရွာဦးကညောင်မင်းကြီးအကိုင်းတွေကြားမှာတစ်ကိုင်းတွေနဲ့ပတ်နောင်ခံထားရသလိုမျိုးတွေးလိုက်ရတယ်ထူးဆန်းတာကဥပရဲ့ကိုယ်လုံးဟာတစ်ခေါက်တည်းလိုတပြေးပြေးမာကြောလာနေတာပဲ